ကျွန်တော်တို့အခုကြည့်နေတဲ့ဒီ data တွေကကျွန်တော်တို့အဟောင်းတွေကိုတိတ်အပေါင်းအသင်းမလုပ်တလို့ပဲသူတို့ကအစ်စ်အစ်စ်တွေနဲ့ဒါမလုပ်လုပ်နေကြတာပေါ့နော်ဒါ data တွေဆိုရင်ဒါတကူတကယ်ချင်းအပေါင်းအသင်းမိတ်ဆွေတွေပဲဒီ data တွေအပေါင်းအသင်းမိတ်ဆွေတွေကနေပြီးတော့ဒီဇာကကြီးမှာကျွန်တော်တို့အသက်ကိုယ့်ကိုယ်တစ်ခါကြီးအားငယ်မိတာပေါ့ငါအသက်အရွယ်ရသွားလို့တထောင်တနေရမပါနိုင်တော့ဘူးလားဒါမှသူတို့တွေကဒီတငငချင်းပေါင်းသင်းဒီမိတ်ဆွေပေါင်းသင်းတွေဒီ support ဇန်နေကိုဟိုဘယ်လိုခေါ်မလဲတထောင်တနေရကနေပေါ့ဟလာနေရာလေးတစ်ခုပေါ့တုတ်ယူဆောင်မှခြင်းပေါ့ဒီနေရာလေးမှာတနေရာလေးကိုထည့်ပေးလိုက်ရင်အဆင်ပြေသွားမှာဟိုကိုဇော်ကြီးလို့ပေါ့ဟုတ်လားကိုဇော်ကြီးအဆင်မပြေဘူးဒါပိတ်သက်တိသွားတယ်ပိတ်သက်တိပြီးတော့ညီလေးတို့အခုဒီ channel တွေလုတ်ပြီးလိုက်တော့ကိုဇော်ကြီးအဆင်ပြေတယ်အဲ့ဒါလိုမျိုးပဲကိုဇော်ကြီးအဆင်ပြေတော့တခါအခုကအာကိုယုံလေးတို့ကိုမင်းမြတ်တို့ကနေပြီးတော့ဟလာအိဇက်ကားလေးမှာကိုစော်ကြီးကိုတခန်းတထောင်တနေရာထည့်ရိုက်ပေးတာအဲ့လိုရိုက်ပေးခြင်းအဖြစ်သူ့မိသားစုအတွက်နောက်ပိုင်းမိသားစုစာဝန်နေအားလုံးအဆင်ပြေတော့ပေါ့တယောက်တယောက်အဲ့လိုဝိုင်းဝန်းကူညီပြီးတော့လှူဆောင်ပေးမယ်ဆိုတော့အဆင်ပြေမယ်အခုကျွန်တော်ကြည့်တာကတော့ကျွန်တော်တို့လူဟောင်းတွေဇပူဇန်းတွေကိုအကုန်လုံးဖြုတ်ချထားလို့ဖြစ်တယ်အကုန်သူတို့ကဒိုက်တာတွေကလည်းအစ်စ်အစ်စ်တွေနဲ့ပါစကီဆက်နေကြတာကျွန်တော်တို့အဟောင်းတွေကိုလုံးဝအသုံးမပြုတော့သလိုခံစားခဲ့ရတယ်တော့ကျွန်တော်တို့ကလည်းအမှုပညာနဲ့ဘာမှပတ်သက်သူလည်းခံစားရတယ်။အရင်တော့ဇလန်းကိုဇလန်းပေါ်မှာတစ္ဆာရှိတယ်။ဇလန်းကတစ္ဆာရှိတယ်။ဒီဇလန်းကဥလေးနဲ့လိုက်မယ်ဆိုဥလေးကိုပဲဥလေးမရရင်မရဘူးဆိုစောင့်ရိုက်တယ်။အခုကဥလေးမရလည်းပြဿနာမရှိနောက်တယောက်ကိုခေါ်ရိုက်ပါ။ဒါအဲ့လိုမျိုးအခုခေတ်ကအဲ့လိုဖြစ်တာပါတော့။အဲ့တော့ဒီကျွန်တော်တို့ဆိုရွှေရှင်လောကကြီးကဟိုသူများနိုင်ငံမှာလည်းအားကျစရာပါတော့။ကိုရီနိုင်ငံမှာဟိုကိုကိုကိုရန်သေဥဆောင်မြန်မာပြည်မှာဟလာသေဥဆောင်ဖြစ်ပြီးတော့မှဒီသေဥဆောင်တောက်ကအမှုပညာသမားတောက်ကအမှုပညာအလုပ်ပဲလုပ်ချင်တယ်လေအမှုပညာလွယ်လို့ကျွန်တော်တို့ဘာမှလည်းမလုပ်တတ်ဘူးအဲ့တော့အမှုပညာသမားရဲ့အားလုံးဒုက္ခရောက်နေတဲ့အတွက်ဟိုစိတ်မကောင်းဖြစ်မိတာလွယ်လို့ဘာမှမတတ်နိုင်ဘူးဖြစ်နေတယ်အဲ့လိုအဲဒီဇက်ကနာမည်အဖေလူစိုးသားချဘူးဒါတိုက်တာကောမျိုးပေါ့နော်ကောမျိုးကသူရိုက်တိုင်းပါသူရိုက်တိုင်းဦးလေးတို့အမြဲခေါ်တာအာဦးလေးတို့ဆိုလဲမရရတာကြာပြီလေမရရတာကြာပြီဆိုအခုတခါစတင်ရိုက်တယ်ဆိုတော့ဒီနေ့ရိုက်ခွဲမှာစပြီးတော့ဒါဦးလေးတို့ပြန်ရရတော့နော်ပြန်ရရတော့ကိုယ်ကိုလည်းဒါပီတိဖြစ်မိပါလားဝယ်သူတို့လည်းဖြစ်နေတော့မင်းကလည်းရှေ့လိုက်တာတောက်ဆာရှိရတော့ဟေးတောက်ဟုတ်ဒီဇဘူးဆိုင်ရနေကိုအတွက်ကိုပေါ့အဆင်ပြေအောင်အဗီဒီယိုလောကကြီးကပျောက်သွားတာကြာပြီ။အဲ့ဒါဖြစ်ဖို့အတွက်ကိုဒီလောကကြီးပြန်ပေါ်ဖို့အတွက်ဒီဗီဒီယိုတွေပြန်ရှင်းသင်လာမှသာလင်ကျွန်တော်တို့အောက်ကဇပ်ပုဇန်တွေအားလုံးအဆင်ပြေပါပါနော်။အဲ့ဒီအတွက်ကိုသူရည်ရွယ်ပြီးတော့သူလှုပ်ဆောင်တာပါ။ခန်းစားချက်ကတော့ဝန်တာပါလား။သူခေါ်ရိုက်မယ်ဆိုတာဒါကျွန်တော်တို့တခုတော့ရှိတယ်ပေါ့ဒီဒရိုက်တာအပေါ်မှာမူတည်တယ်လို့ထင်တာလေ။မခေါ်ရတဲ့ဒီနေရာမှာသူစောင့်ဝင်ကမှာပေါ့သူနဲ့လိုက်ဖက်ညီရဲ့လူတွေပေါ့ဒါဒီနေရာမှာဘသူနဲ့လိုက်တယ်ဘယ်ဝါနဲ့လိုက်တယ်အဲ့လိုနေဇရာပုံစံကြီးချပြီးမှခေါ်မှဆိုရင်ကျွန်တော်မစိုးပေါ့နော်စောက်ကစားတယ်အဲ့ဒါမဟုတ်ဘဲနဲ့ဟိုတချို့တွေရှိတယ်လေဟိုကိုဦးဒီနေရာမှာကိုဦးနဲ့လိုက်တယ်ကိုဦးရှိလားဆိုမရှိဘူးပြောတဲ့လူလည်းရှိတယ်လေအဲ့တော့ဇဘူစန်းကနေညီညွတ်နဲ့ဒါကျွန်တော်တို့လုတ်ကင်ပဲဆိုရင်တော့ဘာဖြစ်အောင်မြင်ပါပါကျွန်တော်ကတော့ဒါရွာထဲမှာလူစော်ကတော့ဒီမင်းသားနှစ်လက်ပေါ့အဲကိုနေမျိုးအောင်ရဲ့မိုးထက်မြဲပေါ့ဒါသူတို့ကအဓိကဇာတ်ကောင်မင်းနေပေါ့အဲသူတို့တာဖနှစ်ယောက်ကအဖေလူစိုးသားချဘူးသူတို့တာဖနှစ်ယောက်ကဒီရွာမှာဆိုးတယ်အဲ့ဆိုးတဲ့ဂျားတွေရမယ်တခါဦးလေးတို့ကလည်းတမျိုးတစ်ပါတာပေါ့ရွာထဲမှာလူစိုးလူမိုက်တပြက်ပေါ့အဲအဲ့လိုပုံစံမျိုးအဲ့တော့ဒီတာဖားနှစ်ယောက်ဆိုးတာနဲ့လူဆိုးနဲ့ဦးလေးတစ်ဖက်ကရွာထဲမှာဟိုလူပုံစံမျိုးတစ်မျိုးပေါ့အဲ့နှစ်ယောက်တာဖားနှစ်ယောက်နဲ့ဦးလေးနဲ့ထိတ်တိုက်တွေ့မဲ့သဘောလေးပေါ့အဲ့ဇလန်လေးကတော့အဲ့လိုလေးပါအဲ့တော့အခုပေးသက်ကြီးကသူအရင်တော့ကပေးသက်နဲ့အခုပေးသက်နဲ့မတူတော့ပေါ့အရင်တော့ကပေးသက်ကနည်းနည်းကျွန်တော်တို့အရင်တော့ကဆိုခစ်သိမ့်မမှီသေးဘူးလေခစ်သိမ့်မမှီသေးတော့ကျွန်တော်တို့ဆိုအရန်မုန်းတော့ပေါ့တွေ့ရင်တတ်ချင်တယ်ဆိုတာနော်အဲ့ဒါအခုပေးသက်ကအဆက်မြင်လာတော့ဥဒါရတာတိဥဆောင်ဆိုတာကိုသူကမြင်လာကြတာမြင်လာကြတော့အခုပေးသက်တဲ့ချစ်ချင်းမုံချင်းဆိုတာမရှိတော့ပါဘူးဟိုမင်းသားမင်းသမီးကိုလည်းအားပေးသလိုဦးလေးကိုလည်းအားပေးပါတယ်
အဲ့ဒါပေးတတ်ကြည့်လို့လည်းအလုံးကျေးဇူးတင်ပါတယ်အဲ့ကျွန်တော်တို့အခုလို့ဟလာဘာဖြစ်ဒီပေးတတ်ကြည့်တွေကလည်းကျွန်တော်တို့ဒီလိုဝိုင်းရံပေးလို့ဟလာကျွန်တော်တို့ရဲ့တည်င်းတွေကိုဖတ်မိလို့သူတို့လည်းစိတ်မကောင်းဖြစ်မိပါတယ်တချို့တော်တော်များများလေစိတ်မကောင်းဖြစ်မိကြတယ်အဲ့တော့ဘာဖြစ်ပေးတတ်ကြည့်ဝိုင်းရံပေးလို့လည်းကျွန်တော်တို့ဒီလိုတွေရက်တည်ရတာပေါ့နော်အဲ့တော့ဒီဗီဒီယိုအခွေလေးထွက်လာရင်လည်းအားပေးကြပါအောင်လို့ဒါကျွန်တော်ရွှေရှင်လောကသားတွေပြန်လဲအလုပ်ရဖို့အတွက်ဒါပေးသက်ကြီးရနေပြီကျွန်တော်တို့သူတို့ကိုကြီးပေါ့ပို့ပြီးမှလည်းကျွန်တော်တို့အားလုံးအဆင်ပြေပါပါလို့ကျေးဇူးတင်ပါတယ်